Order market fit keyword. No? So, bro. Okay. Problem resolution chart of bias, which general standard is this one. Now, what you're doing, I can't mean it. Problem and solution at the line of opinion, 50 and look at her stead ever. So, I don't get in our sheet. I think I have a pen now machine and a pen now. Oh, the get a machine and one of the get a cash on my out paint him in it. Who was solution? No mess, solution. So, the I'm truly market interest in my book. I do have you are the problem solution fit. So I was sitting at your problem solution. Okay, direction here. Look to the another by the product market fit. So solution that oh, no, do the alternative. Me out of market. We want out to my yam. Market a gym. I am not using product. I call management. The Korea, the fish out in IT or through the gateway. Have you paying with the gate fishing on the PIS? Really, the product will get fishy on normal. So, how you see? I don't know. So, another who else came on. I scheme my drone, my type of out. So, my mother and Nero, young Magan and a bean had a skill of Yan Caravana. Because of the visionary by visionary skill, by visionary to Asian Magabano, but those skill of the hand. So, Joe's skill of counting about the Joe's Mawasa Kushima at Kushima, whatever, not Kushima and Chida Nanny, so I'm at the Kabano, Dwanga, Magara, the kind of solution. I don't want to know Lenega Mona signing Joe's standing at Quarters, whatever, no skills will have a Quarabana. The other Joe, I go to the other, set a push one of the tiny yard.
individual ကိုစုမှာမျိုးခေါ်တာ business တွေမဟုတ်ဘူးနော်အခုဆို grad တို့ပါဆိုရှင် grad ကိုစီးရတူတွေကကျွန်တော်ကိုယ်တိုင်လည်းဖြစ်နိုင်တယ်ပြီးလို့ရှိရင် grad food ပါနော် food ana ဆိုရှင်စားရတူတွေကကိုယ့်ရဲ့အိမ်ရတူတွေကပဲစားရပါနော်ဆိုတာကိုယ်စုမှာတွေကပဲတွားဆိုတော့ B2C လို့ခေါ်လို့ရတာပါနော်အခုဆို B2B ဆိုလို့ရှိရင်ကျတော့ဘာလဲဆိုလို့ရှိရင် business တွေကိုပြန်အောင်လဲစားပစ်ပါနော်ဆိုတော့အခုဆို expert တို့ပါဆိုရှင် business တွေကိုပြန်အောင်လာမှာနော်ဆိုတော့ business တွေကို chatbot စားပစ်တွေ AI စားပစ်တွေ AI solution တွေပြီးတော့ CRM solution ကြောင်းလာမှာနော်ဒါတော့ B2B ဆိုတဲ့ service ဆိုတာပိုင်းတယ်ပေါ့။နောက်ကော monetization ဆိုတော့ဒါတော့သိမှာပဲ။ဒါတော့ပတ်စံရှာတဲ့အပိုင်းပေါ့နော်။ make money to make money ဆိုတာပဲ။ဆိုတော့ do you receive any funding and no we decided to bootstrap ပေါ့နော်။ဆိုတော့ဒါကတော့ funding နဲ့ bootstrap ဆိုတာအကြောင်းပါ။ funding ဆိုတာတော့ကျွန်တော်ပတ်စံရှာတဲ့အပိုင်းပေါ့နော်။ investment ယူတဲ့အပိုင်း။ investment ယူတဲ့အပိုင်းကတက်တက်ကြီးပဲ data set တစ်ခုရှိရမှာနော်။ဆိုတော့ investment ကတော့တကယ်လည်းကိုယ် seller ကပြင်ပေါ်လာပြီဆိုလို့ရှိရင်တော့ investment ရှာတဲ့အပိုင်းကိုသွားတင်တာပေါ့နော်။ဆိုတော့နောက်တစ်ခုကလို့ bootstrap ဆိုတဲ့အပိုင်းကျတော့ cost seller က investment မရခင်မရသေးခင်အနေထားမှာ bootstrap ဆိုတဲ့ဟာမျိုးသုံးတယ်။ bootstrap ဆိုတာ developer တွေကြားဘူးပေါ့။ကြားဘူးနေကြဘူးပေါ့နော်။ဆိုတော့ဒီလိုကိုယ့်ကိုစုပြီးတကယ်ချင်းနေမဲ့အိမ်မှာစုပြီးတော့ software တစ်ခုလို့လုပ်လိုက်တဲ့ပုံစံမျိုး solution တစ်ခုဖြန်တီးတဲ့ပုံစံမျိုးပေါ့နော်။ဘယ်သူမှ investment မလုပ်ဘူး။ကိုယ့်ကို server ဝင်မယ်။ server လေးပဲရှိနော်။အဆင်ပြေသွားပြီဆိုတဲ့ဟာမျိုးပေါ့နော်။ဆိုတော့ပြီးတော့ Facebook မှာ Facebook page ကို run ပြီးတော့ဒါ business လုပ်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်။ဆိုတော့အဲ့လိုဟာမျိုးကတော့ဒီခုနကဟို stated ခုနကတော့ funding နဲ့ bootstrap အကြောင်းပါနော်ဒါကနောက်မှပြန်ပါတော့ဆိုတော့အဲ့မှာ bootstrap ပြင်းတဲ့ investment funding ပါနော်ဆိုတော့ bootstrap ကဘာကောင်းလဲဆိုလို့ရှိရင်တော့ကိုယ့်အကူလုပ်တဲ့ခါကျတော့ဟို full decision making ကောင်းတယ်ပါနော်ပြီးလို့ရှိရင်မကောင်းတဲ့ချက်ကတော့ဟိုပတ်စံမရတဲ့ခါကျတော့ရှင်အရန်ဟိုဟာဟိုပတ်စံမရှိတဲ့ခါကျရင်စိတ်တက်ကြတာပါနော်ပြီးတော့ group ကလည်း solo group ဖြစ်တယ်ဒါပေမဲ့ခုနကလို့ဟိုပတ်စံကကိုယ့်လက်ထဲမှာရှိတယ်ပြီးလို့ရှိရင်ကိုလို့ရှိရင်လည်းလုပ်ခွင့်ရရပါတော့။ဒါပေမဲ့အဲ့ဒါအစပိုင်းမှာမှကောင်းတော့။ဘာလို့ရလို့ရှိရင်ကိုစတက်ကကြီးလာပြီဆိုလို့ရှိရင်တော့ဟို investment ယူတဲ့ပိုင်းနေကောင်းတော့မှာ။ investment ကကတော့ external support ကကြားတယ်။ဘာလို့သူတို့ကအဲ့ investment ကိုလည်းကိုယ့်ကိုဟို mentorship လုပ်ပေးတဲ့ပိုင်းတွေပဲရှိရတယ်။နောက်သူက social group ဖြစ်တယ်နော်။သူကဘာမကောင်းလဲဆိုလို့ရှိရင်တော့ control လို့မကောင်းတော့ဘူးနော်။အဓိကကိုယ့်ရဲ့ share ကိုလည်းကူပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ share ကိုလေကိုယ့်ရဲ့ share ကိုသူများကိုရောင်းလိုက်ပေးတဲ့ပုံစံဖြစ်သွားတယ်။ကိုတယောက်လည်း decision မဟုတ်တော့ဘူးနော်။ဒီ state တစ်ခုလုံးဒီ state တစ်ခုပေးတဲ့ခါကျတော့သူကလည်းဒါကိုပိုင်သွားရဆိုပုံစံဖြစ်တဲ့အခါမှာကြာရင်တော့loss of control ဖြစ်တာပါနော်โอเคဒါဆို investment ပိုင်းပါနော်ဒါတော့ကျွန်တော်ဒီတော်တော်များသုံးရတဲ့ဟာမှာရှိရပါလို့ဆိုရှင် pre-seed ရှိမယ် seed funding ရှိမယ် series a series b အစစ်စစ်ပါနော်ကျွန်တော်ဒီမှာ pre-seed ရဒီမှာပြီးမှလာတူဒါ seed star ဟာလို့နိုင်ငံတကာဟာဆိုတော့9000ကစရပါနော်ကျွန်တော်ပြီးမှစတာအနည်းဆုံး9500ကစတာရှိ9500ကစပြီးတော့ pre-seed လုပ်ပေးဆိုဖန်ကြီးရောက်ဘောက်လုပ်ခဲ့တော့အဲ9500ကစပေးရပါနော်ဆိုအဲ့လောက်ကတော့တော်တော်များနေပြီလို့သတ်မှတ်လို့ရတာပါနော်ဆိုအဲ့ဒါ pre-seed ကတသိန်းကျော်တသိန်းရတဲ့တန်းကြီးကကျတော့ seed ပါနော် seed funding အဲ့လိုမျိုးတန်းကြော်ဝိုင်းတော့ကျွန်တော်မီဒီယာတွေမှာပြောရတာ CDC BC CDC ပါနော်ဒါရရတော့နိုင်ငံကကုမ္ပဏီတွေတော့များပါတယ်ကျွန်တော်တိတ်မသိဘူးကျွန်တော်လည်း investment ကလေတိတ်မသိဘူး Okay အတိုက်တော့ funding ရတော့ခုနလိုကျွန်တော်အတီကောင်းဆုံးကတော့မိသားစုစီစာယူတာ personal saving တွေရှိမှာပါနော်ပြီးလို့ရှိရင်တော့ crowd funding crowd funding ကတော့ normal မြန်မာနဲ့နေပါဒါပေမဲ့ဘာကောင်းလာဆိုလို့ရှင်ဟိုဒီဟာဟိုကူပြီးတော့လေဒါ funding ရတာဟာနည်းနည်းများလာပါနော်ဆိုတော့အဲ့ဘိုင်းနည်းနည်းကောင်းလာတယ်ပြီးတော့ customer revenue customerဟို PDB solution တော့ပိုကောင်းတော့เนาะ PDB solution တော့ customer ရဲ့ CRM ပတ်စံနဲ့ဟိုတွားနေတာမျိုးပေါ့เนาะကျွန်တော် regular tech solution နဲ့ဟို B2B ဖြစ်နေရောပေါ့เนาะ marketing campaign tool တွေလုပ်ပေးရလို့ဆိုတော့ဒီ agency ရပတ်စံပြန်ရအောင်ဆိုတော့ကျွန်တော်တို့က investment တော့မရှိဘူးပေါ့เนาะဆိုတော့အဲ့လိုကြကိုယ့်ကို bootstrap လုပ်တယ်ပြီးပတ်စံကိုဒီ customer ရဲ့ CRM ပြန်ရှာရပေါ့เนาะဒီ incubator ရဲ့ solution တွေဆိုတာလဲဟို investment တွေပြီးတော့သူတို့စီကတွားလို့ရတာပေါ့เนาะဆိုတော့ venture capital ဆိုတာကတော့သူရွေးတက်တက်လေးလာလို့ရတယ်ပေါ့နော်။ Venture Capital ကတော့ကျွန်တော်ဘယ်လိုခေါ်မလဲ။ဟို fan company တစ်ခုပေါ့နော်။သူတို့ကဟို startup တွေကို investment လုပ် investment management လုပ်ပေးနေတဲ့ company သူတို့စီကရှာလေရတာပေါ့နော်။နောက်တစ်ခုကတော့ angel investor angel investor တော့နိုင်ငံဟိုမြန်မာပြည်မှာနည်းနည်းရှာမှာပေါ့နော်။နိုင်ငံတကာမှာဆိုလို့ရှိရင်ကို startup ကိုကြိုက်ပြီဆိုတော့လည်းပတ်စံပြစ်ထည့်လိုက်တာပေါ့နော်။ရှုံးရှုံးနိုင်နိုင်လို့ဆိုတော့ကုညီပေးမဲ့လူပေါ့နော်။မင်းသားမနှစ်သားလေးတစ်ပါးဆိုပြီးသူကခေါ်ကြတယ်။ angel investor ဆိုပြီးတော့ဒီအဲ့လိုဟာမျိုးပါ။ Okay.Okay also ကျွန်တော်နောက်တစ်ခုကဟိုအဲ့ဆိုဒါ introduction ပြီးသွားပြီပေါ့နော်ဆိုကျွန်တော်အချိန်နည်းနည်းကြည့်နေရဆိုနောက်တစ်ခုကကျွန်တော်တကယ်ပြောချင်တာဒီ link step method ပေါ့နော်ဆိုကိုဟုတ်ပြီကိုကပြောခဲ့သလိုအရှိတ်ပြောခဲ့တဲ့ဟို step တွေဟို step အပိုင်းကိုတကယ်လုပ်ချင်တယ်ဟိုဘယ်ရစလို့ရမလဲမသိဘူးပေါ့နော်အဲ့လိုဟာချလို့ရှင်ဒီ link step method တွေတုံးလိုက်မှဆိုလို့ရှင်တော့နည်းနည်းလေးပုံပေါ်ရမှာပေါ့နော်ဆိုအောင်မီနာမောင်မီနာဆိုတာက step မှာဆိုတာမှားရဆိုတာမရှိဘူးမှားရဆိုတာကိုတသိဉာဏ်ရာကြီးပဲဆိုတော့လေကိုမှားရအပိုင်းကိုပြန် experience ပြန်လုပ်ပြီးတော့ဟုတ်ပြီခေါ်မှာမှောင်ပြန်ပြင်လို့ရရပါတော့အဲကြောင့်မှားရဆိုတော့မရှိဘူးလုတ်လေပိုပြီးကောင်းလာလीဆိုတာပဲရှိရအောင်နော်အဲကြောင့်မို့လို့ကျွန်တော်ကဒီ link set method တွေနဲ့သွားမယ်ဆိုလို့ရှိရင်ဟုတ်ပြီခေါ်မှာ cost တက်ကကိုကလည်း developer solution နဲ့အဆင်ပြေသွားမှာပါနော်ကိုကဘယ်လိုခေါ်မှာဒီ business မှာအသိမသိမှာစိတ်ဝင်စားဖို့ပါကြဆိုတော့ဘူးငယ်ငယ်ဘူးခံခဲ့တဲ့လူတွေဆိုတော့လေဒါလေးသုံးလိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့မသိတဲ့အကြောင်းမရှိလုတ်လို့ရသွားပြီဆိုတဲ့ဟာမျိုးဖြစ်သွားမှာပါနော်
So I don't listen to my good, just been shaving in Hama. Now she has steadily entrepreneurship to entrepreneur is on TV solution. The investment on TV solution, no? Okay, listen to go to provide TV down in Mabacho, the China Baba Lai Havana. You got to add, oh, what are for the moon? Show. But the PATU, call some of the one of the one I do, or Nelly Lome, Bushin, Lausho, and Lausho Bushin, oh, Casamo, Bidome. ไปตรงมือชินไตตาไม่ไตนาไปดูชินเปลี่ยนไปแล้วเปลี่ยนไปเปลี่ยนทุ่มแล้วไอ้ละเมเลเนี่ยอีทริชั่นโปรเซสบ่เนาะสออะล่ะก็เลยลิสต์เสร็จแล้วมาตัดลงขอว่าอดิก็โซโลชั่นเนี่ยโปรเซสเซอร์วิสอยู่อ่ะส่งที่ไม่ลงได้เว้ยที่แซมเมลลงมีมั้ยเซ่ซ้อๆปิดနိုင်บ่เนาะสอไอ้มาตัวเปล่าอดิสอบไตนาตีบ่เนาะไปไม่ชาแล้วอดิก็บ่รู้หลุดตาเลยสุดชินเนี่ยแล้วตีไปตามว่าเตอร์ฟอลบ่รู้ชินตะซ้องหลุดไปแล้วมากาแซมมาไม
ကျွန်တော်တို့ဟာမျိုးဆိုလို့ရှိရင်ခါတမ်းမလို့ဒီပဲနဲ့နည်းနည်းလေးနည်းနည်းလေးလုပ်မယ်ပေါ့နော်ဆိုအိုင်ဝီဗီလေးလုပ်မယ်မီနီဗိုင်ဘယ်ပရိုဒတ်ပေါ့နော်အဲ့ဒီလုပ်မယ်ကတ်စတမာကိုပေးဆက်မယ်ကြိုက်တာမကြိုက်တာပြန်ပေးမယ်ကြိုက်ရင်ဆက်သွားမယ်အဲ့လိုမျိုးစဉ်းစားမှတော့ဝင်ဟာမျိုးခေါ်တာပေါ့နော်အဲ့လိုဟာမျိုးလို့ရှိရင်ဘာကောင်းလဲဆိုလို့ရှိရင်ပေါ့နော်ဒါပေ
lo wi ya thong mwe na a myai shi so chu lo ba ya sa taw lai so shi a lo ba ku na lo nen nen le ba sa lo de san ne ho ma jai yin pyan pyin ne ma no a lo ha mu so shi tu twa de sin pi de ku twa de de ka de kaung ne ma no double wire lo mu ma pi ya bo so a ya jaw di le ma tak ka double wire pu chai de ba no so a lo ha mu ne sin pi ya so pyo da ba a so ho le ma de lo bu a di ka thong che shi a set thong che shi ya ma six che shi ya ma no a di ka business model design ye customer development a chain shin ya ba no so business design ဆိုတော့ကျွန်တော်တို့ဒီဘယ်လိုပတ်သက်ရှာမလဲဆိုတာအပိုင်းပါเนาะအဲ့ဒီအပိုင်းနောက်တစ်ခုက customer development customer ဘယ်လိုရှာမလဲဆိုတာအပိုင်းနောက်တစ်ခုကမှ product ဘယ်လိုလုပ်မလဲပါเนาะဆိုတော့ agile engineering အပိုင်းရှိတယ်သုံးဆင့်ပါเนาะဆိုတော့အဲ့ဒီမှာသုံးဆင့်ခွဲတိုင်းပြန်ရတာပါအပေါ်ဆုံးကတော့ဒီက business model design ဆိုတာဒီဘောကဒီအကြောင်းလေးပါเนาะဆိုတော့ understand the problem define target customer develop solution and unique value proposition so revenue streams ပါเนาะ revenue streams ဆိုတာပတ်သက်ရှာရအပိုင်းကြီးတာ business model ကိုခေါ်တာ business model ကိုအကြံပြောမယ်ဆိုအဲ့လိုပြောမယ်ဆိုလို့ရှိရင်ဒီ revenue ပတ်သက်ဘယ်လိုရှာမလဲဆိုတာအပိုင်းတာ business model ပဲပါเนาะဆိုတော့အဲ့လိုအလိုပြောလို့ရတယ်နောက်ကတော့ validate your assumptions ပါเนาะဒါကတော့ခုနကလို customer သွားပြီးတော့ထိတွေ့ရဆက်ဆက်ထိတွေ့ပြီးမေးရမလားဟုတ်လားမဟုတ်လားဆိုတာဟာမျိုးပါเนาะဆိုတော့ဒါမျိုးကြောင့်ခုနကလို customer development အပိုင်းပါเนาะနောက်တော့အဲ့လိုဟာမျိုးလုပ်ပြီးသွားပြီးဆိုမှ okay customer ကြိုက်တယ်ငါတို့ကလည်း idea ပြီးမြင်နေပြီဆိုမှတကယ် product လေးစလုပ်တာပါเนาะအဲ့မှာတော့ product အဆင့်မလုပ်သေးဘူး minimal viable product ကိုစလုပ်တယ်ဆိုတာအပိုင်းပါminimal viable product ဆိုတာဟိုလုံးဝပြီးတဲ့ရှင်းရမှာမနော်ဆိုတော့လုံးဝအသေးစိတ်မဟုတ်ဘူးဟိုစမ်းသုံးလို့ရတဲ့အဆင့်တော့ပဲတခါကြရင်လုံးဝဟိုကနေပဲနော်ဟိုရိုးတဲ့နဲ့စက်ကူနဲ့ပဲသွားရမျိုးရှိတယ်ဒါမျိုးဒါအဆင့်ဆင့်ရောလေစက်ကူနဲ့ပဲကျွန်တော်စက်ကူကဘယ်လိုခေါ်လဲတော်တော်ပါဒီခေါ်မှာပါဒီ scratch လုပ်ပြီးရောလေအဲ့လိုတက်ဟာမျိုးကြီးပေါ့နော်ဆိုအဲ့ဒီ tool တွေတက်တက်လေးရလို့ရတယ်ဒါကကိုယ်ဘက်မှာရှာကြည့်အများကြီးပဲပေါ့နော်ကျွန်တော်ကဒီက overview လေးပဲပြောပြချင်တာပါအဲ့လိုဆိုလို့ overview သိသွားတဲ့ခါကျလို့ရှင်လိုချင်တာလေကိုယ့်ကဒီတရားကိုယ့်က website မှာရှာအများကြီးရတယ်ပေါ့နော်ဆိုတော့အဓိကဘယ်ရဆလို့ရအောင်မသိမှာဆိုလို့ဟို step တစ်ခုလုပ်မယ်ဆိုလို့ရှင်လေဆိုတော့ option ကို page ရှင်းမှာနော် page ရှင်းကခုနလို ambassador name page status ပြိုင်ဝင်လို့ status ပြိုင်ဝင်ဟာကတော့ page ပေါ့နော်အရေးကြီးတဲ့အပိုင်းပေါ့နော်ဆိုတော့အဲ့လိုမျိုးဟို video ဟိုကိုယ့်ရဲ့ customer ကိုဟို web page ပေါ့နော်ဆိုတော့အဲ့လိုမျိုး page ဆိုတာ presentation လုပ်တာကိုပြောတာပေါ့နော်ဆိုတော့အဲ့နောက်ပတ်သက်ပြီးဒီအဆင့်လေးရှိရပါအဲ့ဆိုကျွန်တော်ပြောမှဆိုလို့ရှိရင်အရင်ဆုံးကျွန်တော်က business model design ပါနော် business model design ဆက်လုပ်ရမှာပါနော် business model design ဆက်လုပ်မှဆိုလို့ရှိရင်အဓိကဘာကိုစစင်စားဆိုလို့ရှိရင်ကို idea စစင်စားမဟုတ်ဘူးဒါပေမဲ့တော်တော်များ idea စတာပဲလူငယ်ဘူဆိုရမှာနော်ကျွန်တော်ငယ်ဟော idea ပဲစတာ problem မစိတ်ဝင်စားကျွန်တော် idea ကိုစဉ်းစားပြီးတော့ problem ကိုပြန်လိုက်ရှာတာပါနော်ဒါပေမဲ့အဲ့ဒါလေအဲ့လိုကတော့ပို့ပြီးတော့မြန်တာပါဒါပေမဲ့ account တော့သူပြောသူပြောတဲ့အချိန်ကောင်းတာ problem ကစရှာအခုကိုဘိုင်းကတော့ဘိုင်းမစ်ဘီဇင်းဖြစ်နေတယ်ပေါ့နော်ပတ်ဝန်းကျင်မှာကိုတိုင်းပေါ့နော်ကြောင်းတက်တယ်ဆိုလို့ရှိရင်အခုကြောင်းမတက်ရဘူးအခု online ကနေလေးတော့ကောင်းမလားပေါ့နော်အဲဒါမျိုးပေါ့နော်အဲ့လိုမျိုး problem ကိုစရှာတာပေါ့ကိုဝန်ထမ်းဆိုလို့ရှိရင်လည်းငါကြောင်းရုံသွားတာအရင်ပြင်မှန်းနေဟိုပစကားစီးရအဆင်မပြေအခုကဘိုင်းကြီးလည်းအများကြီးပဲပေါ့နော်ဘယ်လိုရင်ကောင်းမလဲငါကားလည်းတက်စီတဲ့အဆင်မပြေဘူးရုံကလည်း fail မစီစဉ်ပေးနိုင်ဘူးဒါဆိုဘယ်လိုရင်ကောင်းမလဲပေါ့နော်ဆိုအဲ့လိုမျိုးပြဿနာလေးကိုစပြီးစဉ်းစားနောက်တစ်ခုဘိုင်းစားတယ်ပေါ့နော်ဘိုက်စာဖူးကနာမိုင်ကောင်းမလားဟိုဖူးကနာမိုင်ကောင်းမလားဆိုတော့မလာဘူးပေါ့နော်အင်းတော့ဘိုက်စာလည်းဟိုဟိုအနားမလည်းဘာမှမရှိဘူးအပြင်းမထွက်ရှိဘူးပေါ့နော်မှားဆိုင်ကိုဗစ်တွေကြောက်တယ်ပေါ့နော်ဟိုအပြင်းသွားရင်ကောင်းမှားဆိုင်ကောင်းမလားဆိုတော့ဟာမျိုးပေါ့နော်ဆိုတော့အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးတော့ဒီပြဿနာဆရာဖို့ကောင်းပြဿနာဆက်ရှာရမှာပေါ့နော်ပြဿနာကိုမိကွက်ထုံရှာရမယ်အလုပ်ကဒီ seller ရဲ့နံပါတ်1အလုပ်လို့ပြောရမှာပေါ့နော်ဆိုတော့ပြဿနာကိုဆက်ရှာမယ်ဘာလို့လူတွေကခင်ဗျားရဲ့ process စာပြီးကိုဝေးရမှာလဲဆိုလို့ရှိရင်လေသူတို့ကကျွန်တော်တို့ပေါ့နော်သူတို့ရဲ့ပြဿနာကိုဖြေရှင်းပေးလို့ပါအဲ့တော့ customer တွေကကျွန်တော်တို့ solution စိတ်ဝင်စားအောင်သူစိတ်ဝင်စားသူရဲ့ပြဿနာတွေပဲစိတ်ဝင်စားတာပါနော်ကျွန်တော်ငန်းတဲ့စက်ပြောက်အောင်စိတ်ဝင်စားအောင်ကျွန်တော်စိတ်ဝင်စားကျွန်တော်မျက်နှာပေါ်မှာရှိနေတဲ့မလားပါခြင်းတွေဟို web channel တွေပိုင်းအရာတွေကိုစိတ်ဝင်စားတာပါနော်ဆိုတော့အဲ့လိုမျိုးပြောရပါ
အဲ့ကြောင့်မလို့ဟို solution နဲ့စားရစားလို့ရှိရင်ပြဿနာနဲ့စားတာပိုကောင်းတယ်အဲ့ဒါမှကိုက solution ကိုဖတ်တယ်မထားမိတော့ဘူးနော်ဟုတ်လို့ရှိရင်ကိုငါ solution မှာအကောင်းငါဒါပဲလုပ်မယ်ဆိုတဲ့ဟာမျိုးကြတော့ဟို customer တကယ်လုံးဝမလိုတာဟုတ်တယ်မလားဘာလို့လုပ်မှာလဲဆိုတဲ့ဟာမျိုးပေါ့နော်အကူ adaptable ဖြစ်နိုင်ရမယ် change ဖြစ်နိုင်ရမယ်ပေါ့နော်အဲ့ကြောင့်မလို့ပြဿနာကိုပဲ focus လုပ်ပြီးတော့ကို solution ကိုမျိုးလို့ထုတ်လို့ရတယ်အဲ့လိုဘက်ကိုသွားတာပေါ့နော်ဆိုတော့ problem ပြီးပြီးခါကြလို့ရှိရင်ကျွန်တော် problem မှာတုံးမှုပေါ့နော် problem အဲ့ကြလို့ရှိရင်ဒီ question လေးဖြေကြည့်တယ်ပေါ့ဆိုတော့အမှဆိုရင် problem ဟိုကိုဘာ top 3 problem ဆက်ပါလဲဘယ်လောက်ကြီးကြုံနေရလဲဘယ်လောက်ကြီးပြင်းနေပေါ့နော် current solution ကဘာကြီးရှိတယ်အများစုကကျွန်တော်တို့မှာ current solution နဲ့ traditional solution ကြီးရှိတယ်ပဲဒါကိုကျွန်တော် digital win နဲ့ဘယ်လိုဖန်တီးမလဲပေါ့နော်မှ graph solution နဲ့ဗျာကျွန်တော်လက်လက်သားတဲ့ traditional နဲ့ solution ရှိပြီလား that's common ဆိုတယ်အဲ့ဒီအစား digital ဘယ်လိုပြောင်းမလဲပေါ့နော်ဆိုတော့အဲ့ဒါကို step ပုံစံမျိုးဖြစ်အောင်လုပ်ရမှာပေါ့နော်ပြော program owner ပေါ့နော် program owner ကြီးကဘာတူလဲ။ငါလို့ဆိုဟုတ်ပြီကျွန်တော် program တော့ရှိနေပါ program owner ကဘာတူလဲပေါ့နော်။ဆိုတော့ငါလို့ဟိုကားချက်တဲ့ကားပစကားစီရချက်တဲ့ဆိုရင်လူကဘာတူလဲပေါ့နော်။ဒါဆိုရုံးသမားကြီးဖြစ်မလား။အဲ့လိုပေါ့နော်။နောက်တစ်ခုကငါလို့ရီးသားများလူကဘာတူလဲပေါ့နော်။အဲ့ဆိုဟိုမစုကားပဲဖြစ်မလားပေါ့နော်။ငါလို့နောက်ပြီး hotel ပဲမတန်းနေတူဆိုရှင်လေ Airbnb ရဲ့ founder ပဲပေါ့နော်။ဆိုတော့ဒါတဘောကအဲ့ program နဲ့ပတ်သက်ပြီးကိုယ့်ရဲ့ target customer ကိုပြန်ရှာတဲ့တဘောပဲ။ကိုကငါ program ရပြီ။ဒါဆိုရှင်ကိုယ့်ရဲ့ customer ကိုကြမှာပေါ့နော်။โอเคดูว่าชื่อดีอ่ะแกจิไปกดต่อออกมาสุดโหกาชามากาชามาสัวกูซ่าหยาบีป่ะเนาะสออะกูสุดเลยชิงกูโลชั่นน่ะไอเดียกูโลชั่นน่ะปัตนากูผิดชิ้นชินเนี่ยปัตนาตีบีไอ้ปัตนาจုံเนี่ยอะများสุดกูไล่ผิดหมดเนี่ยบาวสุดกูไล่จုံเนี่ยได้ห่าดิโหเราก็ซ่าบีซินซ่ามีอ่ะสอดิအခုဆိုရင်များကြောင်းတက်ချင်တယ်ကြောင်းမတက်ရအောင်ဆိုဘယ်လိုလုပ်ရင်ကောင်းမလဲပေါ့နော်ဆိုတော့အဲ့လိုဟာမျိုး online landing တော့အများကြီးရှိနေပြီပေါ့နော် online landing တော့အများကြီးရှိနေပြီ travel and tour တွေကအများကြီးရှိနေပြီဆိုတော့အဲ့လိုဟာနည်းနည်းပုံထူးကြရအောင်ဘယ်လိုလုပ်ရင်ကောင်းမလဲပေါ့နော်ဆိုတော့အဲ့လိုဟာမျိုး solution စသွားလို့ရတယ်အဲ့ဆိုခုနကျွန်တော်ပြောခဲ့တာခုနကပြဿနာသိပြီ problem owner ဆိုတဲ့ customer သိပြီနော်ဆိုတော့ customer ကိုပြန်ခွဲတဲ့ခါကျတော့ရှိဆို၄ခုခွဲလို့ရတယ်ဆိုပြီးတော့ marketing မှာတင်ရတာပေါ့နော်ဆိုတော့အဲ့မှာဆို geography နေရာနဲ့ခွဲလို့ရတယ်ရန်ကုန်လားမန္တလေးလားပေါ့နော် demography တို့ရဲ့အသက်တွေဟို occupation တွေအောင်မြင်မှုအခုနလိုအဲဘယ်လိုခေါ်မလဲတို့ရဲ့ဟို CV ပေါ့နော် CV နဲ့ခွဲလို့ရတယ်ပြီး psychography ပေါ့နော် psychography ဆိုလို့ရှိရင်ကျတော့တို့ personal ဘယ်လိုရှိတယ်ပေါ့နော်တို့ attitude ဘယ်လိုရှိတယ် emotional benefit ဘယ်လိုရှိမလဲပေါ့နော်တို့ behavior ဆိုလို့ရှိရင်ဘယ်လောက်ကြီးတုံးလဲဘယ်လို intent ရှိတယ်ပေါ့နော်ကျွန်တော်ခုကနာကိုဘယ်လောက်တုံးလဲဆိုတော့ဟာမျိုးရှိရပါတော့ gram ကိုဘယ်လောက်တုံးလဲအဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးခွဲလို့ရတယ်အဲဒါကတော့ market segmentation အကြောင်းပေါ့နော်ဒါကျုံလုံးထည့်ထားတာပါโอเค target customer ကိုစသွားပြီပေါ့เนาะဆိုတော့ကျွန်တော် target customer ကဘာလို့ target customer ကိုလောက်ရလဲဆိုလို့ရှိရင်ကျွန်တော်ဟိုအဓိကကျွန်တော်တို့မှားပါပေါ့เนาะဘာလို့မှားလဲဆိုတော့ငါ product ကတော့ဟို taxi ကို grab ထားပါเนาะ grab ကို grab လို့မျိုး app ပေါ့เนาะဆိုတော့ဒါဆိုငါ့ကိုအားလုံးသုံးမယ်ဆိုအားလုံးငါ့အားကိုသုံးမှာပဲဆိုပြီးတော့စတွေးတက်တယ်เนาะငါ့အားတော့ခုနကစာုပ်ဖက်တဲ့ application ပေါ့เนาะငါ့စာုပ်ငါဖက်တဲ့ application အားလုံးသုံးမှာမဆိုစတွေးတက်တယ်ပေါ့စတွေးတက်တယ်ပေါ့เนาะဒါပေမဲ့တကယ်တော့အဲ့ဟိုဟာကိုလေအဲ့လိုတွေးရတာကျတော့ဘာလို့လဲဘာမှားလဲဆိုလို့ရှိရင်မဖြစ်နိုင်ဘူးเนาะအဲကြောင့်မို့ကိုယ့်အောင်တကယ်လုံနေတူတာဘူးလဲဆိုတော့စစဉ်းစားရမယ်ဘာလို့လဲဆိုလို့ရှိရင် customer ဘက်ကကြည့်မယ်ဆိုလို့ရှိရင်လည်းကိုအားလုံးကကျွန်တော်တို့ဟောင်းမလို့ရှင်နောက်ဆုံးညာလူပိုင်း၃နေဆက်ပြတော့မှအများကြီးရှိရပါဟုတ်တယ်မလားဟိုဆက်ပြတော့မှကူးတွေရောအဲ့မျိုးတဲ့အင်းတို့ဆက်ပြတာကဲတွေရောအများကြီးရှိရဆိုတော့ကိုယ့်ကိုတန်တန်သုံးကြရပါဘောเนาะအဲကြောင့်မို့ကိုယ့်အောင်အကြိုက်ဆုံးအဖြစ်နိုင်ဆုံးလူကိုကိုယ်ရှားမယ်ဘောเนาะအဲ့လိုဟာမျိုး idea data လို့ခေါ်တာဘောเนาะဆို idea data လို့ innovator လို့ဆိုတာ innovation diffusion for innovation ဆိုတာ gap ရှိရတယ်အဲ့ဒါလည်းတော်တော်ပိုင်းသိမှာပါအဲ့ဒါမှဆိုအားရတက်တာဆိုကိုကအရင်ဆုံးစသုံးကျင်တဲ့လူပေါ့နော်ဆိုတော့ wellness ရှိတယ်လူကစဆန်းကျင်တဲ့လူပုံလုံးကောင်းတယ်အခုဆိုရင် crypto currency ဆိုလို့ရှိရင်ဒါအားရတက်တာကြီးကတော်တော်ပိုင်းများတာပေါ့နော်တော်တော်ပိုင်း tech fee ကလည်းအရင်ကြိုက်တယ်တကယ်တော့ဟို crypto currency ကသူကကျွန်တော်သိရတယ်ပေါ့နော်ကျွန်တော်နည်းနည်းဖတ်ကြည့်တော့အဆုံးတိုင်ကတော့အားလုံးသုံးမှုကိုရည်ရွယ်တာပေါ့နော်ဒါပေမဲ့ကျွန်တော်လောစင်မှာအပြည့်မသုံးတော့ဘူးဘာမှလည်းမသိဘူး crypto currency ကိုလေအားလုံးဟပ်နေတာဒီတော်တော် fee ရလူတွေဒီနိမိညာကိုလုံးဝစိတ်ဝင်စားတဲ့လူတွေ innovation သမားတွေပေါ့နော်အဲ့လိုလူမျိုးတွေအားရတဲ့တရားတွေဆိုကိုကတော့ crypto currency project လုပ်မယ်ဆိုလို့ရှင်ကိုကသွားပြီးတော့ဈေးရေက9ရောင်းတဲ့လူတွေသွားပြောလို့မရဘူးဆိုတော့အဲ့လိုဟာမျိုး target customer ပြန်ရွေးရမှာပေါ့နော်ကျွန်တော်နည်းနည်းရှင်းလို့တော့မရဘူးအများကြီးဆိုတော့ဆက်သွားရအောင်အဲ့ဆို target customer အဲ့လိုရွေးပြီးတော့ပေါ့နော်အချိန်မီးဟာကိုရွေးတော့အဲ့လိုနောက်ပြီးတော့မေးစရာရှိရဆိုလို့ရှင်လည်းကျွန်တော်ပြီးရင်မေးလို့ရပါတယ်နော်အချိန်နည်းနည်းပြီးလို့ရအောင်နောက် solution ပေါ့နော် okay ဒါဆိုလို့ရှင်ကပြဿနာလည်းရှိပြီproblems owner ပေါ့เนาะတဲ့နာဟိုတက်နေတဲ့လူတွေတိပြီပေါ့အဲ့လိုဟာမျိုး solution ပြလို့ရှာမလဲဆိုတာဟာမျိုးပေါ့เนาะအဲ့ solution ကခုနကလို့ကျွန်တော်ဘယ်လို features တွေလိုက်ရေးလိုက်ရင် solution ဖြစ်တာပေါ့เนาะဆိုတော့ feature ကခုနကလို့ app လုပ်မယ် login ဝင်မယ်ဘာညာလုပ်မယ်ပေါ့เนาะဆိုတော့ဒီခါရဲ့ချိန်ပဲအဲ့ဒါတော့ wipe ပုံနားလဲပါအဲ့လို feature တွေက solution ပဲဒါပေမဲ့အဲ့ဒါကိုတကယ်မလုပ်နိုင်ဘူး customer ပိုင်းပြောတဲ့ခါကျတော့ရှင်အဲ့ feature တစ်ခုချင်းသွားပြောင်းသူတို့စိတ်ဝင်စားမပြောင်းသူတို့စိတ်ဝင်စားသူတို့ရမှာ benefit တွေပဲသူတို့ဒါတော့ဘယ်လိုကြိုးစည်းသူတွေရမှာပေါ့เนาะဆိုတော့သူတို့ရဲ့ pain တွေကိုဘယ်လိုဖြေရှင်းမလဲပေါ့เนาะဆိုအဲ့လိုဟာမျိုးကြောင့်ရှင်ကျွန်တော်နောက်ဘက်က unique value proposition ဆိုတာကိုတုံးတယ်။ unique value proposition ဆိုတာဟိုအစုပြုတန်ဖိုးပေါ့နော်။အစုပြုတန်ဖိုးအစုစု
value ဆိုတာဒီကအဖြစ်ဖနီဖြစ်ပါမယ်ရှင်းပြမယ်ဆိုရင်ယူနီဘယ်လူပိုပိုဇီရှင်ဆိုတာသူရမယ်ဘယ်နီဖြစ်တွေအစုပေါင်းမယ်ပေါ့နော်ဆိုတော့ဒါဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဂရက်ကိုသုံးလို့ဘာရမလဲပေါ့နော်အခုနော်နေပြီးမဖွားရတော့ဘူးပညာကိုလုံးဟာအကုန်လုံးယူနီဘယ်လူပိုပိုဇီရှင်ကအဲ့ဒါပဲပေါ့နော်ဟိုခုခုနာဆိုလို့ရှိရင်ဟိုထွက်စရာလိုလောက်နှမ်းမလိုက်လို့ရတယ်ဒရိုက်ဘာက
message but not just like why you are different and what why balung halu how we are male but no nga balu balu tan ale but no so adu ha myo go unique value proposition call ma no so အဲ့ဒီကဘာမှသုံးဝင်လဲဆို marketing မှာပြန်သုံးဝင် marketing ရဲ့ brand asset ဆို brand positioning တော့နောက်တစ်ခုကဟိုတို့သုံးတာဟိုပါ brand asset ပြီးတော့ brand promise ပေါ့နော်ဆို brand promise ဆိုအပိုင်းအကုန်လုံးဒါတွေပဲပြန်သုံးတာ unique value proposition ကပြန်သုံးတာပေါ့နော်ဆိုအဲ့ကြောင့်မလို့ကိုယ်ရေးတာပိုကောင်းတယ်ပေါ့နော်ရေးတာပြီးလို့ရေးတာပြီးကို communicate လို့ပေါ့နော် website မှာအဲ့ထည့်အဲ့လိုပေါ့နော်ကျွန်တော် new tagline လို့ပုံစံပြန်ထည့်ပေါ့နော်ဆိုအဲ့ဘယ်လိုပါဆို think different လို့ဟာကိုထည့်တာဆိုတာဒီကောင်ကပြန်လာတဲ့ဟာမျိုးပေါ့နော်So unique value proposition ကလည်း influence တို့ကနှစ်ခုရှိရပါတော့ဆို target customer မှာနှစ်ခုလုပ်တယ်ပြီးလို့ရှိရင် competition ကလုပ်တယ်ပါတော့ target customer မှာကို target customer ရဲ့ကို target target customer ရဲ့ပြီးလို့ရှိရင် community ကိုကဘယ်လို unique ဖြစ်လဲပါတော့ဆိုအများစုကကျွန်တော်တို့က traditional ကို digital ပြောင်းတဲ့လူတွေဆိုတော့ဒီ digital ရဲ့ concept တွေကြီးတယ်ရတယ်ဒါဥပမာပြောပြရပါတော့ဒီအဲဆိုရှင်ဟိုဒီက unique value proposition ကကုလားလို့ပါတော့ customer ဘာလို့ကျွန်တော်တို့ပြောတဲ့ကိုဝယ်ပြီးတော့အများဟာတွေမသုံးသင့်တာလဲဆိုတော့ဟာ unique value proposition ဆိုတာစာချောင်းလေးပါတော့ဆိုအဲ့မှာခုနကလို့ကျွန်တော်ပြောခဲ့တဲ့မှာ feature ကြီး benefit တွေ value ထစစဉ်းစားရမှာเนาะ feature သာရှင်တယ်ကျွန်တော် app ဒီမှာလုပ်တဲ့ခါကျတော့ရှင် higher feature တွေပေါ့မနော်နောက်ဆုံးခုနကလို့ဘလို့ change ရသွားတဲ့ဟာဆိုတာ feature ဆက်ရှိမှာပဲတကယ်ခရဲပြောနေတာ feature ဆက်ပဲရှိရမှာเนาะ customer ရမဲ့ benefit ကကြမှာခုနကလို့ကျွန်တော် ban မလို့တော့ဘူး peer to peer သွားလို့ရတယ်ပြီးတော့ blue mark use ဆက်ရမှာလို့ဆိုတာဟာပြောတာ fashion benefit တွေပေါ့เนาะဆိုအဲ့ဒီအဆင့်မှာဒါ feature တွေ benefit တွေမှာဒီနောက်ခုအဲ့လို value ကိုသွားနိုင်ပူကောင်းတယ်ပေါ့နော် value ဆိုတော့ခုနတန်ဖိုးဆိုတဲ့ဟာမျိုးသွားတဲ့ခါကျလို့ရှိရင်ဒီမှာဆိုလို့ရှိရင် lunch box example ပဲပေါ့နော်ဆိုတော့ကျွန်တော်တို့က lunch box တွေလုပ်တဲ့ company ဆိုလို့ရှိရင်ကျွန်တော်တို့ feature က pre code ပေါ့နော်ချိုးချက်ထားတဲ့အဟင်းတွေ fashionable benefit တွေကဘာလဲဆိုလို့ရှိရင်ဟိုပါပေါ့နော် benefit ကဘာရမလဲ benefit တော့ဒီ fashionable နဲ့ emotion နဲ့မျိုးရှိတရားပေါ့နော် benefit ကဘာရမလဲဆိုလို့ရှိရင် safe ဖြစ်မှာပေါ့အဓိကကျွန်တော်တို့အချိန်မကုန်တော့ဘူးဝယ်စားလိုက်အောင်ပဲအဲ့ဒီတို့တို့အဲ့ဒီ lunch box လုပ်တဲ့ company ကဘာ value ပေးလဲဆိုလို့ရှိရင်တို့ကကျွန်တော်မိသားစုစောက်ရှောက်တယ်ဆိုတော့ value ကိုပေးတယ်ဒါသူက emotion နဲ့ attach လုပ်တာပါနော် emotion နဲ့ connection လုပ်တဲ့ဟာလို့ပေါ့နော်ဆိုတော့အဲ့လိုဟာမျိုးကမှကျွန်တော် value ကိုရေးတာပါနော်အဲ့လိုဟာမျိုးက value ကတော့ပို့ပြီးတော့ကောင်းတယ် branding မှာပုံညှိတာပါဗျဟို branding လုပ်တဲ့ခါကျဒီ value ကြီးစကားပြောတာပါနော်တကယ်တော့အဲ့ခါကျ fashion နဲ့ benefit တို့ emotion နဲ့ benefit တို့ကရတာပါနော် emotion နဲ့ benefit ဆိုလို့ရှိရင်ကျွန်တော်ကမိသားစုပို့ပြီးချိန်ပေးနိုင်မယ်ဒါမှမဟုတ်အလုပ်ကိုပို့သုံးနိုင်မယ်ပေါ့နော်ကိုစိတ်ဝင်စားတာပို့ပေါင်းတာပါလုပ်နိုင်ရှင်းချက်စရာမလိုတော့ဆိုတော့အဲ့လိုဟာမျိုးအစစ်စစ်ပါနော်တကယ်အဲ့လိုသွားတဲ့ဟာမျိုးရှိမွေးငါဆိုရင်တော့မှဝင်ငါဆိုရင်တော့ကဥပမာလိုပေါ့နော်ကျမ်းပိုင်နဲ့ညွှန်းတဲ့မဝင်ငါဆိုလို့ရှိရင် feature ကအဲ့ဒါပေါ့နော်ဆို fashionable benefit ကကျွန်တော်တို့စီးရမဖြစ်ဘူးတူးတူးမဖြစ်ဘူးဘာညာဘာညာအိမ်မခိုင်ဘူးပေါ့နော် value ကတော့သွားတဲ့ခါကျ we take care your family ပေါ့နော်အမေမေးရယူဆိုင်ရဆိုတဲ့ value ကအဲ့ဒါပေါ့နော်ဒါကြောင့် marketing ဘက်ကလာရဟာပြီပေါ့နော် okay ဒါဆိုတက်တက်ကိုပေါ့တက်တက်ကိုကတော့အားလုံးသိမှာပါသူရဲ့ unique value proposition ကဘာလဲဆိုလို့ရှိရင်သူက it doesn't track and or share your personal information ကျွန်တော်လည်း Google လိုမျိုး तू อ่ะ track လည်းမလုပ်ဘူး share လည်းမလုပ်ဘူးပေါ့เนาะဆိုတော့အဲ့သူ့ရဲ့ unique value proposition အရာ the search engine that does not track you ဆိုတာဟာဒါသူ့ရဲ့ unique value proposition ပေါ့เนาะတချောင်းလည်းရေးလိုက်တာပြီးတော့အလုံးထိအလုံးပါသွားတယ်ပေါ့เนาะကျွန်တော်ရမယ့် benefit တွေရောကျွန်တော်စဉ်းစားမိရဲ့ feature တွေရောကျွန်တော်စိတ်ပူနေရဲ့ emotional benefit တောင်ရတာပေါ့เนาะဒါငါ့ကိုမ track ဘူးဆိုတာအရင်ကောင်းတယ်ဆိုတာဟာမျိုးပေါ့เนาะနောက်တစ်ခုက Uber ကတော့တက်တက် app get that right ပေါ့เนาะ app ကိုတက်လို့လိုက်တာနဲ့ message ကိုမင်းစီကိုတက်စီတစီရောက်လာမယ်ပေါ့နော်မင်းစီစီးနင်းလို့ရမယ်ပေါ့နော်ဆိုအဲ့လိုဟာမျိုးက Uber ရဲ့အဓိက unique value proposition ပေါ့နော်ဆိုအဲ့မှာ question ရှိတာကဘာလဲဆိုလို့ရှိရင်ဒါဆိုရင် Uber နဲ့ product ကဘာ unique value proposition ဘာကွာမလဲဆိုတဲ့ဟာမျိုးပေါ့နော်ဆိုအဲ့လိုဟာမျိုးကြလို့ရှိရင်ကျွန်တော်က entrepreneurship နဲ့ထပ်စားလို့ရှိရင် marketing မှာပိုရောက်သွား marketing ရဲ့ positioning နဲ့ပိုရောက်သွားကျွန်တော်တရားမေးဘူးရရင်တော့ဆိုလို့ရှိရင်ဟိုအခုတည်း full and all လိုမျိုးထပ်လို့ရလာပေါ့နော်လို့ရလာဆိုတာ app နဲ့သွားတဲ့ဟာမျိုးသူရဲ့ benefit တွေကတော့feature တွေ benefit တွေဆင်နေတာပေါ့နော်ဆိုအဲ့ကြရင်ဘယ်လိုလုပ်မလဲဟိုတော့ position strategy ပေါ့နော် marketing strategy ကဟာတော့တော့မယ်ဆိုတော့အဲ့လိုဟာမျိုးတော့ရတဲ့ခါကျလို့ရှိရင်ကတော့ကိုက marketing ဘက်ကကိုမှပြိုင်မဲ့တွေရှိတာပြီလို့ရှိရင်ကိုကဘယ်လိုနေရာယူမလဲပေါ့နော်ဥပမာတိုတာနဲ့ဟွန်နာနဲ့ဘယ်လိုသွားလဲပေါ့နော်ဟွန်နာဆိုနည်းနည်းဟို innovative ဖြစ်တယ်ဗျာတိုတာဆိုလို့ရှိရင် reliable ဖြစ်တယ်အဲ့လိုဟာမျိုးကိုက market ကို positioning ယူရအောင်ဆိုတဲ့ဟာမျိုးဖြစ်သွားတယ်ဆိုတော့ဒီလိုဟာမျိုးဆိုလို့ရှိရင်တော့ဟိုဘယ်လိုခေါ်မလဲဟို position strategy ကိုကောင်းတက်မှရမှာပေါ့နော်ဒီလိုအစိမ်းမျိုးကြတော့ကွာအဲ့လိုလဲဆိုလို့ရှိရင်ကျွန်တော်ဆက်လာလို့မဲ့လူတွေကိုအစ်စ်ကိုလာပို့အားပေးတယ်။ဘယ်ကနေ new category ပေါ့နော်။
ကျွန်မမလုပ်သေးတဲ့ဟာမျိုးတက်ပေါ့အခုချိန်မှာသွားပြီး grad တို့ပေါ့ဆိုတော့တော်လို့မလွယ်တော့ဘူးလေနော်ကျွန်မပြည့်စုံတဲ့တေဝါးရည်အများကြီးပဲဟို old way ကို grad တို့သွားတယ်နောက်တစ်ခုကလိုရာလိုရာသွားလို့ပေါ့လေရှိနေပြီနော်ဆိုတော့အဲ့လိုမှကြာအရင်မလွယ်ဘူး grad နဲ့ရှိမှကြာမလွယ်ဘူးအဲ့ကြောင့်မလို့သူတို့မလို့သူတို့မရှိတဲ့ဟာမျိုးတစ်ခုလုပ်ပေါ့နော်လုပ်တဲ့ခါအဲ့လိုမျိုးလုပ်ပေါ့ position ကမပြောအခြေအရေးပြောတော့ပေါ့နော်အခုကဒီမှာကိုကအစ်စ်လုပ်မယ်ဆိုတာခမညောင်းနေထားတယ်ကိုဘူးမလို့သေးတဲ့ဟာကိုကလှုပ်ဆလုပ်မှာပေါ့နော်မြန်မာပြည်မှာဘူးမလို့သေးတဲ့ဟာကိုဆလုပ်မယ်ဆိုတဲ့ဟာမျိုးသတ်မှတ်ထားမယ်ဆိုရင်သူတို့ဟာမျိုးသွားလို့ရ University ကိုပြီးတယ်ဘူးမကိုမှပြန်ရမရှိသေးဘူးတိုင်းပြမယ်မရှိသေးဘူး University proposition ကတော့ဒါဒီစက်နေမှာနော် Unit ဖြစ်တယ် performance ကို customization လုပ်လို့ရတယ် get the job တော့တန်းပေါ့နော်ဒါတော့ပိုအရေးကြီးတာပေါ့နော်နောက်ပြီး brand တွေပါရတော့ဒါဆို app တွေပေါ့ဆို brand တွေပါရတော့ပေါ့နော် app video ပေါ့ဒါ brand နဲ့သွားတဲ့ဟာမျိုးရှိရပါအဲ့ဒါကခုနပြောခဲ့တဲ့ကျွန်တော် value proposition ရဲ့ solution တွေကပတ်စံရှာလို့ရနိုင်မှာအဓိကပတ်စံရှာဖို့လေလိုရပါဘောနော်ကျွန်တော်က social ဘိုင်းလည်းမဟုတ်ဘူး NGO လည်းမဟုတ်ဘူးကျွန်တော်ပတ်စံကိုပြန် charge ပြန်လုပ်ရမှာပေါ့နော်ပတ်စံဘယ်လိုပေးမလဲဆိုတာဟာမျိုးကြောက်ရှိကျွန်တော်က pricing model ကိုစဉ်းစားရမှာပေါ့နော် revenue stream ကခုနလိုဒါတော့သိပြီးရပါ subscription နဲ့ရောင်းမှလား Netflix ဆိုလို့ subscription ပေါ့နော်အခုနောက်ကြာဟိုအဲ့တော့ join minus များလား platform များလားဘယ်လို platform ဆိုလို့ရှိရင်သူက commission base ယူတာပေါ့နော် transaction တစ်ခုတိုင်မှာ commission ယူရတာ commission ယူတာလေသူကအကောင်းရောင်းတာမဟုတ်ဘူးအဆက်ရှိအောင်လာမှုကော်မရှင်ပဲရှိတာပါနော်ဆိုတော့အဲ့လိုဟာမျိုးတွေကိုက revenue stream တွေပြန်စဉ်းစားပြီးရတာဒါကျွန်တော်အားလုံးသုံးနေရပြီဆိုတော့သိပြီးသားပါကြော်ချော်လိုက်မယ်နော်အချိန်နည်းနည်းအဲ့ကြလို့ရှိရင်တို့ကဒီလိုအဲ့ဒီကကြလို့ရှိရင်ကျွန်တော်ဒီ problem နဲ့ solution ပါနော်ဆိုတော့အဲ့ problem နဲ့ solution ရဲ့ကိုကျွန်တော်ကစဉ်းစားလိုက်စဉ်းစားပြီးလို့ရှိရင် hypothesis ခုလို့လိုက်ပါနော်ဆိုတော့ I believe ဒီ market ကကျွန်တော်တို့ဟာကိုသုံးမယ်ဘာလို့လဲဆိုတော့ဒီပြဿနာကြောက်ဆိုတာဟာသုံးပြီးတော့သုံးလိုက်တဲ့ hypothesis ခုရသွားပြီကျော်ပြောခဲ့တဲ့က problem ရှိပါပြီ problem owner လည်းရှိပြီးသွားပြီ solution လည်းရှိပြီးသွားပြီဆိုတော့ကျွန်တော်ဒီလို hypothesis တွေရပြီးတဲ့ခါကျတော့ရှင်စပြီးတော့ကျွန်တော် validate ဆောက်တဲ့ခါကျတော့ကျွန်တော်ခုနပြောခဲ့တဲ့ဟိုက business model design လို့ခေါ်တယ်အခုကစပြီး customer development ဘိုင်းကိုစသွားပဲမနော်အဲ့ဆိုကိုက out the building သွားပြီးတော့အပြင်ထွက်ပြီးတော့ပဲနော်အင်းတော့အပြင်ထွက်လို့ကောင်းတော့ဟို covid တွေပါတယ်မရှိဘူးဆိုတော့လေအပြင်ထွက်ပြီးတော့အခုတို့ရှင် online သွားတော့ကျောင်းသားကြီးဆိုရှင်ကျွန်တော်တို့ရှင်မှာ facebook group ကြီးရှိရဗျာဝင်မေးလိုက် landing page ကြီးလုပ်နောက်ပြီးရှင် question တွေလုပ်ပါနော်ဒါသူတို့တကယ်ရောလိုလားနောက်တစ်ခုကတော့ queen ရမှာပါလို့ဆိုရှင် try to share for a ဒါသုံးမလားပေါ့နော်ပတ်စံပြီးသုံးမလားဆိုတာဟိုမေးဒီမှာပြီးတော့အားနာတယ်လို့သုံးမယ်လို့ဖြေမှာဗျာဒါပေမဲ့သုံးဆိုရင်တော့မှကိုယ်ကဟို useful insight တွေရတာပေါ့နော်အဲ့လိုဟာမျိုးတွေမေးပြီးတော့ hypothesis ဆက်လုပ်ဒါတော့ကျွန်တော်တို့သွားလာ Facebook group မှာသွားမိနေပြီးတော့ဟိုမှာသူတို့ science science သူတို့ marketer ဆိုတဲ့ marketer group ကိုသွားမိနေကြပါနော်ဒါတွေရှိရဲအဲ့လိုပေါ့နော်ဟိုအဲ့လိုဆိုလို့ရှိရင်လည်းအဆင်မပြေအောင်မေးတယ်ရောနော် hypothesis ဟိုဟာမျိုးလို့မေးတာပေါ့နော်ဆိုတော့အဲ့လိုဟာမျိုးနဲ့သွားပြီး hypothesis ဆက်လုပ်တဲ့ခါကျတော့ကျွန်တော်တို့ကခုနလို value လောက်လောက်ခဲ့ကျွန်တော်စဉ်းစားခဲ့တဲ့business model အလုပ်ဖြစ်မဖြစ်တို့သွားပြီး customer development ဆောက်လုပ်တဲ့ခါမှာလုပ်လိုက်ပြီ။ဦးရင်ကြီးကျွန်တော်ပြောရတဲ့မှာ product လုပ်တဲ့အပိုင်းမှာပါသေးဘူးနော်။ landing page ကတွေ့တယ်နော်။ landing page က WordPress ဆိုပုံလုပ်လို့ရရပဲနော်။ Wix ဆိုပုံလုပ်လို့ရရပဲဆိုတော့အများကြီးကုတ်တယ်အများကြီးမဆိုးစီမလို့သေးဘူးပေါ့နော်။ဆိုတော့ဒီအစင်းကြီးကကျွန်တော်ဒီ customer development အပိုင်းပဲလုပ်တယ်။အခုရင်ကြီးကိုကျွန်တော် product မလုပ်သေးဘူး။ဘာလို့လုပ်တာလဲဆိုရှင်လုပ်လို့ရှင်ကြာရင်တော်တော်ရဲ့ဟိုကျွန်တော် CTO ရဲ့ညွန်ညင်လာနေပဲပေါ့နော်။ဆိုတော့အရန်လေဟို happy project ကြီးတင်းတင်းလုပ်ပြီးတော့တကယ်ကြောင့်မသုံးအောင်ဆိုရင်အရင်နှမျိုးကောင်းတယ်လေအဲကြောင့်ကျွန်တော်လုပ်သေးဘူးပြီးတော့မှဒီစီကမှ question တွေမေးမယ်ပေါ့နော်အဲ့လို question တွေမေးလို့ရတယ် service တဘောပါပဲကျွန်တော်ကဘယ်လိုဖြည့်ရှင်းလဲလို့သိရမလားဟိုလက်ရှိဘယ်လိုလုပ်နေလဲလို့အဲ့လိုဟာမျိုးတွေမေးလို့ရတယ်ပြီးတော့ကျွန်တော်ဒီ slide ကိုလည်းပြီးတော့ဆုံးရအောင် share ပေးလိုက်မှာပေါ့နော် screenshot ယူလာလိုက်ဟိုကကျွာဟုတ်ထည့်လိုက်အဲ့မှာဖတ်ပြီးတော့ link ကိုရမှာပေါ့နော်ပြီးတော့မှဖတ်ကြည့်လိုက်ပေါ့ဒါရရတယ်ဘာလို့ပဲရေးထားပါဆိုဆိုတော့ ਉਹਨਾਂ တို့အဲ့ခါကျတော့ channel ရောသူတို့ကသူတို့ဟာရှိရလို့ပြောတာပါနော်သူတို့က marketing မတက်ဘူးဆိုလို့ရှိရင် account တော့ဒီ Facebook group ပြသွားမိတာအကောင်းဆုံးပါနော်သူကိုယ်တကယ်ကြီးနေမိတာအကောင်းဆုံးပဲပါနော်တဲ့နော် ਉਹਨਾਂ တို့ SEO ရဲ့ SEM တွေက brand ပေါ့လေလောအလွယ်ဆုံးကကျွန်တော်ညွှန်ပါပြီး Facebook ကအကောင်းတော့လေ Facebook မှာ group တွေသွားမိတာ Telegram group တွေသွားမိတာပြီးပါနော်ဆိုတော့အဲ့ဒါအဆင်ပြေတယ်အခုမှကျွန်တော်ကခုနကကျွန်တော် business model လည်းပြီးသွားပြီအဲ sorry ခုနက business model design လည်းပြီးသွားပြီ customer တွေလည်းမေးပြီးပါ යි ကို okay confirm နေဆိုမှကျွန်တော် product လေးကိုဆက်လုပ်မှာ product လောက်တဲ့ခါမှာလည်း waterfall လို့မျိုးအပီးလိမလုပ်သေးဘူးဟို don't make it fake ပါနော်ဆိုတကယ်အဆင်မလုပ်ခင် fake in စားလို့ပဲအရင်ဟို resource အတက်တာလုံးနေပါတော့မြန်မြန်လေးဆန်းလို့ရအောင်လို့ပြီး fake in စားလို့တိုင်း fake လုပ်ဖို့တုံးကြီးရအများကြီးရှိရပါတော့ခုနလိုကျော်ဒီ prototype လုပ်တဲ့ prototype model design ဆိုပြီးရှာကြည့်လိုက်ပါတော့ဆိုအဲ့ဒါဆိုအများကြီးထွက်လာနေမယ် prototype လုပ်တဲ့ high ပါတော့ဒါတွေ provide ပို့ရှင်းသေးပါတယ်ကျွန်တော်အများကြီးကြောစရာမလိုဘူးအဲ့လိုလုပ်ပြီးတော့မှအဲ့လိုတကယ်အဆင်ကိုပြန်လုပ်တယ်လုပ်ပြီးတော့မှသူတို့ကို data မျိုးပါတော့ဒါတို့နဲ့အဆင်ကိုမပေးသေးဘူးသူတို့ဟာမျိုးတွေအဝိုင်းလေးပါမယ်အဲ့ဒါမှာအပေါက်လေးနဲ့ပေါ့နော်အဲ့လိုဟာမျိုးဒီ solution နဲ့အဲ့လိုဟာမျိုးပြီးအရင်ပေးသေးတယ်ပြီးတော့မှဒီလိုမျိုးအစစ်စစ်ကိုအောင်လုံးဝကုန်လို့ရတာပါလေဒီလိုပြီးတော့အဲ့လိုဒီလိုဟာမျိုးပေါ့နော်ဆို app လေးလို့ပဲသူ you know app 1 နဲ့ app 2တို့ကဒီလိုကြီးတော့လောက်တာမဟုတ်တာအစစ်စစ် iteration လောက်တာပဲလေနော်နောက်တစ်ခုအဲ့လိုဟို Henry Ford ရဲ့ကားလို့တော့ရတယ်သူကားကိုစလို့တာမဟုတ်တာအစစ်စစ်သူအခုလက်ရှိပေါ်နေ Ford ကားရမှာမဟုတ်တာ Jordan ကားရစားခဲ့ဟာပဲဆိုလေအဲ့ဒါအဲ့ MVP လောက်တာလေဆိုရှင် small commitment ပေါ့နော်အဓိက WY တက်တာလေ respect နဲ့မကုန်ဘူးညာအဲ့လိုပေါ့နော်ပြီးတော့ event to test key assumption နဲ့လုပ်လို့ရ test လုပ်လို့ရပါပေါ့နော်ဆိုတော့အားလေးအဒါရဲ့ feedback လေးရတယ်ဒ
your person that type of general investment issue, grandma, we had to do that. No, I must like no. I got your investment, you will have a lower. That's you, she. Not all. Hello, I'm okay with so much to get brought there. I say, but not what I've divided. What application, social application, but not what else, or whatever, not how to solve the hand solution, both in being. So, general, nearly joking, Marty, in campus, one. So, not joking, haka. Ham you go, John, very high, slight cushion as well. The patient who young look at two cushy, and the canvas one, the link canvas so called, a link and back capella solution. Visemore canvas, visemore canvas, or Google, Monoma Pania Pania, not your great problem, Susan will buy. I Google would do at the link canvas, and look at Chicago. I wish could go up, print to W or Kuma, or strategies choosing at Ungabano. Link canvas, but don't look at my program by the solution by the university position by the customer segment by the revenue stream by the so Jerome Bach, I don't have my chubby year and solution. Jerome, I don't a dying jam, so Pania, Dobia, a dying jam, or just our daughter. But I don't have a solution, Jerome. Oh, Blue Honor, go along with business with new CYs and lotions will do not. I love the Hajalosian, Yamakado, one. So I'm a diabetes, I'm a major Jangle High by Jangle Data Solution, so Jangle there, Kimetry Gem, FAA Badis Gem, Channel about Baggage Driver, Baggage Driver, you got Stretcher Gem. So I got Stretcher of Paris Solution, except your moment. I'll be some more canvas, I'm a very good machine, customer relation, China, you wouldn't have to do number. This is what we don't let you about business up and don't. Sorry, 2 years, you your business plan to be more on one. Be your other down the solution, I tell you really, no chubby being able to business plan solution. ဆိုင်နိုင်စာစီရမှာကျွန်တော်အိစာလောက်မတက်ဘူးဗျမရေးချင်ဘူးဒီလိုကြီးကိနုတ်တွေကြီးတက်ပူအောင်လာမှာနော်နောက်ချန်နယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုကိုယ့်ရဲ့ ตัวชาแนลมาถ่ายชื่อเหรอเนาะตัวชาแนลตัวดายอ่ะพี่ออกมาแพทช์ดาติปิดาบาซีโอเอสซีอ่ะมีสัวคุณน่ะมาร์เก็ตติ้งมาเนี่ยเหรอดามาร์เก็ตติ้งเนี่ยหัวชาแนลนี่ป่ะเนาะแต่มาร์เก็ตติ้งมาดิจิตอลมาร์เก็ตติ้งมาบุตรงเนี่ยต้องกูจอยมีดาจอยมีดาไปชาแนลอ่ะถ่ายชื่อมั้ยพี่ก็สวยชาวเนาะก็สวยชาวคุณน่ะบอกได้คําว่าอดิก็สวยไปชื่อเนาะรถเนี่ยมาชาวว่ากูก็โหลได้คําจะก้าวหน้าอยู่ยงแกเนี่ยมาค้าเนี่ยกูก็ซ
wifi မိုးကလည်းအင်အားဟာကတ်တုံးပါလေအခုတခုကုန်နိုင်တာဘာကုန်နိုင်ဆိုရှင်တော့ server ဘူးပဲကုန်နိုင်တယ်ဆိုတော့အဲ့လိုဟာမျိုးကျွန်တော်မရှိတာဟာမျိုးကျွန်တော်လည်း2018တုန်းကဒီ bucket ကနေအဲ server လေးမဲပေါက်သွားတာပေါ့နော်မဲပေါက်ရင်ကျွန်တော်အဲဆက်လို့ဖြစ်သွား server ရှိတော့ပြန်နေနေဟိုဟိုဘယ်လိုခေါ်မလဲ host လို့ကြောက်သွားတာပေါ့ domain တခုဝယ်တယ် server နဲ့ဆိုရှင်တော့အကုန်လုံး60ဆန်းကျွန်တော်တကယ်ဟိုဘယ်လိုခေါ်မလဲဟိုကစားမယ်ထိတိခွင့်ရပါတော့လေဆိုအဲ့လိုဟာမျိုးဘာကန်ကြောင့်လဲကျေးဇူးအများကြီးပါတာပေါ့နော်ဆိုရင်ဆာဗာလေးမဲပေါက်အဲ့တော့မဲပဲဖောက်ပြီးအခုတော့မသိဘူးကော့ဆွဲချပြီးတော့ဟို key metric ပေါ့နော်ဆိုတော့ key metric ကကုနာဒါတော့ KPI ပါပဲတကယ်ပြောမယ်ဆိုလို့ရှိရင် KPI နဲ့ကုနာတို့ double value ဆိုတာတည်ပြီးဒါ KPI ဘာတိုင်းမလဲပေါ့နော်သူ့ဥပဲလေးလာဆိုသူ့ဥပဲတက်တက်ပြောလို့ရတယ်နော်အဲ့လိုဒါမဲ့ကိုကနော် unique user ဘယ်ယောက်ရှိမလဲပေါ့နော် many user ဘယ်ယောက်ရှိလဲအဓိကဒီမှာ KPI ဒီ key metric ကမတိုင်းနေတာ Facebook like လို့တင်မလား Facebook like တို့ Telegram follower လို့ကလောက်တင်တကယ်ကုပတ်ပေးနေတာသူမဟုတ်ဘူးကိုပစံပေးနေတယ်သူအဓိက unique user ကို download လို့ download လို့ပေါ့နော် MOM လို့အဲ့လိုဟာမျိုးပေါ့နော်ဒါဆို AR metric ပေါ့နော်ဆိုတော့အဲ့လို acquisition တို့ activation တို့ retention referral revenue လို့လုပ်မယ်ဆိုတာဟာမျိုးလေးပေါ့နော်ဆိုတော့ FF value ကဘာလဲဆိုရင်ကိုယ့်စီကကူးလို့မရတဲ့ဟာမျိုးဆိုတော့အဲ့ဒါအရေးကြီးတယ်ဆိုတော့ကျွန်တော်တို့ဘာကိုယ့်ရဲ့ secret source ကပါတယ်ပေါ့နော် secret source ကပါတယ်ပေါ့နော်ဆိုတော့အဲ့ဒါကကျွန်တော်တို့အဲ့ community advantage အောင်ပေါ့ဒါကိုလုပ်နေရတာဟာမျိုးပေါ့နော်ဆိုတော့ဒါမျိုးလားဆိုရှင်ကိုမူဒီတိုင်းမလာရင်တော့ပြောချင်တာက next phone ကလာမရှိတော့ခုကလာတူကဒါရှိပြီးသွားပြီဆိုရှင်အဲ့လိုဟာမျိုးပေါ့နော်ဆိုအဲ့လိုဟာမျိုးကဘာလဲဆိုရှင်ဒါကြီးပေါ့နော် team ရှိတာမျိုးဆို existing customer များတာမျိုးဆို switch cost ပိုင်းရှိရအောင်အခုက Netflix ဆိုလို့ရှင်သူကဟိုအဲ့လိုပေါ့နော် switch cost များသွားပြီပြန်ပြောင်းချင်တာဟိုဒီနော်အဲ့လိုဟာမျိုးပြီးတော့ lash network effect ဒါဆို platform ဆိုဒါတိတာ lash network effect ဆိုတော့ Facebook ကထောက်ဖို့ကျွန်တော်တော်ခက်တယ်အခုဆိုလေဆိုတော့သူကအခုကျွန်တော်တကယ်ရေးနေကျွန်တော်ရဲ့ memory ကိုအဲ့မှာသူစီရောက်နေပြီဆိုတော့သူစီကပြောင်းဖို့ခက်သွားတယ်ပေါ့နော်သူ Twitter တော့မဟုတ်ဟိုအစပိုင်းကဟိုလုံးဝ trend နဲ့တွတ်ပြီးတော့တကယ်သုံးကြောင်ပြင်းရည်ပဲလေနော် Facebook ကလည်းပြောဖို့ကောင်းတော့ share လိုက်ပါလိုက်နေဆိုတော့လေဆိုအဲ့လိုဟာမျိုးပေါ့နော်ဆိုတော့ဒါမျိုးလေးကြာရင်တော့နိုင်ငံတကာမှာပေးတက်မှာနော်ပေးတက်ရှိတော့အကောင်ကိုကနီးပညာဟာဒီလိုယူလို့မရတော့ကိုကြီးရတော့ပါဆိုကောင်းတယ်နော်ဘာမှမပါမယ်တော့မသိဆိုတော့ဒါမျိုးပေါ့နော်ဒါ Airbnb ဆိုလို့ရှိရင်သူကသူ့ရဲ့ဟာဒါပဲဒါသူ page နဲ့သူခေါင်းပေးသွားတာပါနော်ကျွန်တော်တို့ဘာမှအများကြီးဟိုစီဝိုင်းမတက်ဘူးပေါ့စဉ်းစားကြရမလို့တော့ပေါ့နော်โอเคဒါဆိုရှင်ဒီ WhatsApp page ရှိတယ်ရှင်ဒါ founding issue ဟာပါเนาะဆိုတော့ company ရဲ့ solution ရဲ့ audience ရဲ့ဒ
ီ program ရေးပြီးလို့ရှိရင် secret sauce ဦးနာပြောတဲ့ secret sauce ကျွန်တော်ဘာကောင်းလဲကျွန်တော်က web3 ကိုအခြေခံထားတာဟုတ်တယ်မလားကျွန်တော် platform ကျွန်တော်ကဟို freelancer platform လုံးပဲဗျာကျွန်တော် platform base ထုတ်တာဆို web3 ဒါဆိုဒီများလုံးခတ်သွားပြီနော် web3 ဆိုရင် web3 ဆိုတည်တယ် web3 ကြောင့်ပေါ့နော်ဒါသူတသက်ဟိုသူဟိုလုံးဝဟို platform ကို control တာမဟုတ်ဘူးအားလုံးကပါတယ်ဆိုတော့အဲ့လိုဟာမျိုးဆို user ထုတ်ဖို့ခတ်သွားတယ်ကျွန်တော် freelancer freelancer platform ကို web3 ရေးလုပ်မယ်ဒါမျိုးဆိုတာ secret sauce ပေါ့နော်အခုကကျွန်တော်မျိုး freelancer တွေများ freelancer platform တွေရှိနေပြီဆိုတော့လေအဲ့ဒါသူတို့ပြင်နေအဲ့လိုခုညီမညာ advantage ဖြစ်တဲ့ဟာမျိုးတော့ပေါ့နော်ဒါဆို reference ယူလာဟိုင်ပေါ့နော်ကျွန်တော် UI ဟာ C star academy ရန်ကုန်ကိုခန္ဒီရပြီကိုစိုးတီးရပေါ့နော်ဆရာစိုးတီးရသူတို့ဆရာယူထားခဲ့ရဟုတ်ဆိုတော့ဟိုဒီ geography ဒီ page ရေးစုံရောက်ရိုက်ထားလိုက်ပေါ့နော်ဆိုတော့ဒီမှာကျွန်တော် geography ဟုတ်ပါလားအဲ့ page အဲ့ geography ကဒီ slide ရဲ့ဟာပဲပေါ့ဒီ slide ရဲ့ link ပေါ့နော်ဆိုတော့ရောက်ပါတယ်ဟေ့ဆိုမင်းလာရှိမေးလို့ရပါじゃん7မိနစ်လောက်ကြာအောင်ပါမယ်နော်ဒါပေမဲ့9မိနစ်တော့ပေါ့နော်ဟိုတခြားလူတွေဝင်ပြောလို့ရအောင်ဟုတ်ဟုတ်ဆိုမင်းချင်းလာရှိတာမလို့ပြမရှင်းတာရှိတယ်မင်းလို့ရကျွန်တော်မင်းမင်းပြောလိုက်ရပုံစံဖြစ်သွားဟိုဟို course တစ်ခုလုံးရဲ့ overview ဖြစ်နေတာလေโอเคเดี๋ยวจะทําบอกเซนเดี๋ยวจะเล่ามาเลยเผื่อกินน่ะสิจ้าล่ะดูป่ะโอเคก็จ้าได้โอเคๆจ้าไปครับโอเคตัวเราป่ะโปรแกรมตัวเราลิงก์แคนวาสอ่ะต้องมีสมมุติว่าเราโปรแกรมโมซอลdefine ลงดิแล้วเรา define ลงในเนี่ยมา brother อนิเมโซลูชั่นเอาบางตัว analysis method ดิโหไป prefer ဖြစ်เลยအဲ့လို analysis method တွေမှာ problem ကိုကျွန်တော် define လုပ်တဲ့နေရာမှာ background တွေကပို့ပြီး effective ဖြစ်လဲ background တွေက effective မဖြစ်တော့အဲ့ဒါဆိုရင်ဘာလို့ထင်လို့ဒီကဟုတ်ကဲ့ကျွန်တော်ဟိုကပုံစံပြောရမယ့်ညာကျွန်တော်အဲ့ဒါမသိဘူးညာသိလို့ဆိုတော့ပြဿနာဘယ်လိုလဲဘောနော်အတိအကျကျွန်တော်တို့ကကိုပြဿနာရှိတဲ့ဟာတစ်ခုကိုအရင်ဆုံးစဉ်းစားဘောနော်တစ်ခုတော့ရပါဖြစ်ပါလိမ့်မယ်အဲ့ကြလို့ရှိရင် analysis လုပ်တဲ့ဟာမျိုးကျတော့ကိုက market research ပုံစံမျိုးလုပ်ရတာဘောနော်အဲ့ကြ quantitative တို့ quantitative ဆိုရှိရပါဘူးသူကျွန်တော်တို့ data ထုတ်တန်းနိုင်ဘောနော်အဲ့ကြကျွန်တော် night media မျိုးဖြစ်ဘောနော်သူပြရတူပြရစကားပြောကြည့်ပါနော်တကယ်ပြဿနာကြုံတဲ့လူတွေ ਨੇ ကိုစကားပြောကြည့်တဲ့ခါကျရင်ကို quality ရှိတဲ့ qualifying insight ပြန်ရတာပါနော် quality ရှိတဲ့ insight ပြန်ရတဲ့ဟာမျိုးပေါ့ဟိုကိုကဟို Google Form လေးလုပ်ပြီးတော့ဟိုငါ့ဟာဘယ်လောက်ကြိုက်လဲတော့တဲ့မှာ yes ဆိုပါအဲ့လိုဟာမျိုးမမင်းနဲ့ပါလေအဲ့လိုဟာမျိုးတွေဟိုဒါ market research လုပ်တဲ့နည်းရောကျွန်တော်သိရတယ်ဟုတ်ပြဿနာကိုငါပြဿနာကိုဘယ်ဟာပြင်းနေနေလဲဆိုတာဘယ်ငယ်ဆိုင်လဲဆိုရှင်ပြည်သူတော်ဖြစ်တဲ့ customer တွေဆိုင်တယ်ပါနော် customer တွေဘယ်လောက်ဒီပြဿနာကိုကြုံနေရလဲဆိုတာဟာ user တွေပေါ့နော်လူတွေပေါ့နော်ဘယ်လောက်ကြုံနေရလဲဆိုတာဟာသူတို့ပေါ်မူတည်သူတို့ကကိုကများများလေးစောင့်ကြည့်ပါနော် background search လုပ်တဲ့ပုံစံပါပဲ background search လုပ်စောင့်ကြည့်လေးလာကြည့်မေးကြည့်ပြီးလို့ရှိရင်သူတို့နေကြည့်ပါဗျာနောက်ဆုံးပြန်လာဟိုမှာဘယ်စကားစီးကြချက်တယ်ဆိုလို့ရှိရင်ဗျာကျွန်တော်ကမသိရတူဆိုဘယ်စကားစီးကြည့်လိုက်ဆိုအဲ့ဒါတကယ်သိပါလိမ့်မယ်နော်ဆိုအဲ့လိုဟာမျိုးဆိုသူကပြောနောက်ပြောအဲ့လိုမလုံးနိုင်တဲ့ဟာမျိုးဆိုလို့ရှိရင်မေးကြည့်တာပြီးတော့ကောင်းတာပါလေဘယ်လောက်ကြီးကြုံရလဲဘယ်လောက်ကြီးခက်ခဲနေလဲလို့ဆိုသူတို့နဲ့အများနဲ့ engage လုပ်ကြည့်အဲ့ဒါဟိုရိုးတဲ့နဲ့မတ်တပ်ပေါ့ရိုးတဲ့အရှင်းလုံးပေါ့နော်ကျွန်တော်လည်းအဲ့လိုပဲတုံးတာများတယ်ဟုတ်ကဲ့ခင်ဗျာโอเคโอเคကျွန်တော်ဒါမျိုးအခုပြာ customer ကိုအရင်ဆုံးကျွန်တော်များတော့ကျွန်တော် problem ကို set define လုပ်ပြီးတော့ customer ကိုပဲအဓိကတင်ကျွန်တော်ဟိုလူတွေကိုပဲအဓိက target ထားပြီးကျွန်တော်လုပ်တယ်ပေါ့အတကယ်လို့ကျွန်တော်တို့ဟိုဝင်လိုက်တဲ့ industry မှာဟိုရှိပီတာ competitor ကိုပဲကျွန်တော် based on လုပ်ပြီးသူ့ရဲ့ weakness တွေကိုပဲကျွန်တော် problem solution အနေနဲ့ပြန်လုပ်တဲ့ solution ရောဥပမာဆိုတော့ကျွန်တော်တို့ကဟို company ဟုတ်ကဲ့ဟုတ်တယ်ဗျအဲ့လိုဟာကျတော့လေကျွန်တော်က marketing နဲ့ပုံစံနေဗျ positioning strategy ကျွန်တော်ကပြောခဲ့ရ positioning strategy ပေါ့နော်ဆိုတော့ဥပမာဗျာကျွန်တော်အခုဆို full banner ကဟို internet မရှိတော့တိုက်ပတ်သွားလေဆိုတော့အဲ့လိုဟာမျိုးဆိုလို့ရှိရင်ကိုက phone calling နဲ့လုပ်တဲ့ phone call ပြီးတော့ peer to peer delivery ကိုတန်းချိတ်တယ်ဆိုရယ် solution တွေရှိတာဗျာဆိုတော့အဲ့လိုဟာမျိုးနဲ့သွားတဲ့ဟာမျိုးဆိုလို့ရှိရင်အဆင်ပြေရပါတော့ဆိုတော့အဲ့လိုကျတော့ကျွန်တော်ကတော့ तू မရှိတဲ့ဟာမျိုးလေးလာပြီးလုပ်တဲ့ဟာပါနော် तू မသိတဲ့ဟာ तू သူ့စမှာမရှိလက်ရှိ existing ဟာမရှိတဲ့ဟာမျိုးကိုက community advantage အနေနဲ့လုပ်ပြီးဝင်ပြိုင်တာပါနော်ဆိုတော့အဲ့လိုဟာမျိုးကြောင့်လို့ရှိတော့ရတယ်ဒါပေမဲ့တခုကြောက်ဖို့ကောင်းတာကိုယ့်ရဲ့ community data giant ဖြစ်နေမလို့ဒီကောင်လေးကကျွန်တော်အားကြောင့်မအားပေးတာတော့ဟိုအတိတ်ကိုတော့အားပေးရပါလေဟို category အတိတ်ကိုတော့အားပေးတယ်ဟို category နည်းအတိတ်ကိုအားပေးဥပမာပြ Tesla ဆိုလို့ရှိရင် तू engine နဲ့ကောင်းမလို့ तू battery ကောင်းလို့လုပ်တယ်ပါနော်ဆိုတော့အဲ့လိုဟာမျိုး transition တခုကိုသွားနိုင်တော့ကိုကောင်းလူငယ်တဲ့လူငယ်ဖြစ်နေပေါ့ဒီမိညာသမားတွေဖြစ်နေပေါ့လေဟိုကောင်းတယ်ကိုကရှိပီတာလူငယ်ပုံပြပြလို့ရှိနေကိုတော့မ resource လောက်ရှိတယ်ဆိုတော့ပြန်စဉ်းစားဖို့လိုမှာပေါ့နော်ကိုက investment များလား तू ကဥပ္ပဖူးဖန်တာပုံပြမှုဆိုမလွယ်ဘူးဗျာ तू က global giant များတင်မလားဒါပေမဲ့တစ်ခုရှိရများကုလားလူပုံပြနိုင်တာရှိအဲ600ဆိုပြီးတော့ဒီ
ညာကလာတယ်ဘယ်ဘူးချောင်းရတယ်သူကချတာသူဒါဆိုညာကလာတစ်ခုတည်းမှာကိုပြီးလောက်ထားပါနော်လိုကယ်နဲ့လိုကယ်နဲ့ဒီ ကအဲ့လိုပေါ့နော်ကိုကစမလုံးနိုင်ဘူးညလည်းလုံးမယ်ဆိုလို့ရှိရင်တော့ကိုယ်စီမှာလည်းဘယ်လောက်ကြီးကောင်းလဲဆိုတော့ဟာမျိုးမေးဖို့လိုတာပါနော်အဲ့ဒါရရှိရမှာဟုတ်ရှားရှိသေးတာမသိဘူးကွေစချင်မေးအေးကြီးပဲမပြီးတော့ဘူးတဲ့ဒီတော့ဘာကဲတော့အေးကြီးပဲရတယ်ကွေစချင်မေးရဲ့တူ ສະໄລດີຢູ່ລູຍາໄປເຈົ້າສະເວນຊອດຍາຍຖ້າໄດ້ບໍ່ເນາະຈູວາກູດີຈູວາກູດີເຈົ້າຈູວາກູດີເຈົາຫົວເທດາສອຍເນາະເຈົ້າອ່ຈິງປິ້ວມາສອນະຊົງຄວິດຊັນຕະຄູນະຄູດາເມຈິນດີດາແບບເມຈິນເນາະເຈົ້າຍາດໄດ້ຕໍ່ມາເຮົາຈະຊານັກຕໍປິກກະຕູປິ້ວລູຢ່າງເນາະເນາະບິຍໍເດໂຮສແຕນເດມາບໍ່ເນາະນຸງເງເດຍາບໍ່ເນາະເຈົ້າເຈົ້າລາວ ကျွန်တော်စီကလိုချင်တာရှိရပါတော့သိချင်တာရှိရဆိုလို့ရှိရင်လာမေးလို့ရတယ်ကျွန်တော်ထပ်ပို့သိရဆိုလို့ရှိရင်အေးသာမရှိရနော်ဟိုကျွန်တော်ကျွန်တော်စီကသိချင်တဲ့အားမျိုးရှိရဆိုလို့ရှိရင်အချိန်မီးလာမေးလို့ရတယ်ဘာအီးမေးလ်ပါတယ်ထင်တယ်ဟိုအီးမေးလ်ပို့လိုက်ပါနော်ဖုန်းနဲ့ပါစက်ကြည့်တယ်ရတယ်ကျွန်တော်လည်းဆယ်ကို 199ပါပဲနော်ကျွန်တော်ကိုယ်တိုင်ကစက်လုပ်တဲ့ဆိုမဲ့လုပ်လုပ်နေဆိုတော့လေဟိုပို့ပြီးဝန်ထမ်းပါပြီးတော့ Okay, see you.